ဒါအချက်တစ်ချက်ပေါ့နော်ပထမအချက်ကတော့နိုင်ငံတော်အနေနဲ့လူဆောင်ရွက်မယ်ဆိုရင်ပိုကောင်းနိုင်မလဲပေါ့နော်အဲဒုတိယအချက်အနေနဲ့ကတော့ကျွန်တော်တာဝန်သိတဲ့ဒါပြည်သူတွေအနေနဲ့ပေါ့နော်ဘယ်လိုမျိုးဝိုင်းဝန်းကူညီကြမလဲပေါ့အဲ့အချက်တစ်ချက်ကိုကျွန်တော်အနေနဲ့ပြောရမယ်ဆိုတော့ဒါအားလုံးလည်းသိတဲ့အတိုင်းပဲအခုချိန်ဆိုရင်ကျွန်တော်ဒီမြန်မာနိုင်ငံမှာရှိတဲ့လူငယ်တော်တော်များများကကျွန်တော်လက်ဖက်ဆိုင်တွေမှာချိန်ဖြုံးနေကြတယ်ကျွန်တော်တို့စားတော့ဆိုင်တွေမှာဘီယာဆိုင်တွေမှာလမ်းပေါ်တွေမှာဒါတွေပြချင်းအကြောင်းရင်းကကျွန်တော်တို့နိုင်ငံမှာဒါလည်းဟိုပြောမယ်ဆိုရင်တော့သူတို့အတွက်အားကိုးအားထားနိုင်လောက်တဲ့မိသားစုရဲ့စားဝတ်နေရေးတွေကိုအဆင်ပြေအောင်ဖြေရှင်းနိုင်လောက်တဲ့လုပ်တွေမရှိလို့ပဲလို့ဒါကျွန်တော်အနေနဲ့ယုံလုံးပြောရမှာပဲအဲ့တော့ဟိုတချို့လည်းကျွန်တော်တို့ကျောင်းနေအရွယ်မှာကျွန်တော်ကျောင်းမနေရတဲ့လူငယ်တွေအများကြီးရှိပါတယ်အဒီလူငယ်တွေရဲ့အနာဂတ်တွေကတော်လေးပျောက်ဆုံးနေပါတယ်အဲ့ပထမဆုံးဒီလူငယ်တွေရဲ့အနာဂတ်ဒီကျွန်တော်တို့ကောင်းစားဖို့အတွက်ကိုနိုင်ငံတော်တွေအနေနဲ့လုပ်ကြိုင်ခွင့်လန်းတွေကိုအများကြီးရှာပေးတဲ့နဲ့လုပ်ကြိုင်ခွင့်လန်းရှာရင်းနဲ့ပဲဒီလူငယ်တွေရဲ့အနာဂတ်မြင့်မားဖို့အတွက်ကိုကျွန်တော်တို့ပညာရေးအုတ်မြစ်တွေကိုခိုင်မာအောင်တိစောက်ပေးရမယ်အဲ့တော့ကျွန်တော်တို့အရင်တော့ဆိုကျွန်တော်တို့မှာဟိုညာအကြောင်းပေါ့နော်ညာအကြောင်းလေးတွေရှိတယ်အဲ့အခုဆိုရင်ကျွန်တော်တို့အဲ့ဒါတွေကပတ်ပြောက်သွားပြီအဲ့တော့ကျွန်တော်တို့ဒီအနေနဲ့ကဒီလူငယ်တွေကိုအားနဲ့ကျွန်တော်တို့ညာပိုင်းအချိန်လေးတွေမှာအတန်ပေါ်သောပညာလေးတွေကိုကျွန်တော်တို့ဖြစ်စေခြင်းနဲ့အဲ့ဒါနိုင်ငံတော်မှာလည်းတာဝန်ရှိသလိုကျွန်တော်တို့အခုဆိုရင်ကျွန်တော်တို့တွေလည်းဒါတွေကိုကျွန်တော်တို့ဆောင်ရွက်လာပါပြီ။အဲ့လိုမျိုးတွေအနေနဲ့လူငယ်တွေကိုကျွန်တော်တို့ပညာသင်ခွင့်မရတော့လည်းပဲဒီအတန်ပေါ်သောပညာလေးကိုသင်ကြားပေးမယ်။ကျွန်တော်တို့ဘာသာစကားပြောသင်ကြားသင်တန်းတွေကိုသင်ပေးမယ်။ကွန်ပျူတာအခြေခံသင်တန်းတွေကိုသင်ပေးမယ်ဆိုတဲ့အခါကျရင်ဒီလူငယ်တွေမှာကျွန်တော်တို့ပညာရေးတွေမြင့်မားလာမယ်။ပြီးတဲ့အခါမှာလည်းသူတို့ရဲ့မိသားစုအတွက်အလုပ်တွေကိုသူတို့ဖန်တီးပေးလာနိုင်မယ်။အဲ့လိုဆိုရင်တော့ဒီလူငယ်တွေရဲ့အနာဂတ်ကကျွန်တော်တို့ခိုင်မာလာမယ်။လူငယ်တွေတပိဆိုင်တွေမှာချိန်ဖြုံးဖို့တော့ကိုအချိန်မရှိတော့ဘူး။ဘီယာတန်တွေမှာထိုင်ဖို့တော့ကိုအချိန်မရှိတော့ဘူး။အခုကတော့အလုပ်တွေမရှိလို့ကိုဒီနေရာတွေမှာထိုင်ဖို့ချိန်နေဖြုံးဖို့အချိန်နေရှိနေလို့ပဲကျွန်တော်တို့ကဒါယူဆပါမယ်။